Japan CR နဲ့ဈေးကြီးလို့တော့ဒါလေးပဲခဏတက်ပါတယ်အမှန်တိုင်းပဲဝင်တယ်အဲ့တော့လက်ကျက်လို့ဆိုတာနော်ဟိုလည်းမပေါ့ကျွန်တော်